สักคนยังยาวนี่มอเชลมาหมอปัสสะหมอตัวกูเรียบเจนนี่เลยสักจะลาจีเทมาไต่สายมูสุราไม่ชิดเลยมาต่อต่อซาสุราเลยไม่ชิบาวูแต่ยาวยาวก็สันดาไม่ชิเบเน่บาหมาพิมลาบาวูเจสุเตมูเย่มอตัวกูกูอพยุตบอมาส่องเนอชินีกูโยจ้าไล่เมสุเย่อชินีเตตยากูพันตีไล่ตะลุพิบีอชินีฮ้องกูเปเพ่ไล่บาไล่เมอะไดเบก็รอกูกูกูงวยเมชิดาแทงวยอตั่วเจสุติลุเจสุเตเมสุเย่ดิอชินีเตตยาพิลาปีงวยชุเตเนียกางวยรีโปยะเรอพิกูอะลูลูยอกลามาบาเบငွေနဲ့ပတ်သက်လို့မကောင်းတဲ့ခါစားမှုအလုံးဟာငွေကိုဝေးတီထဲအဝေးကိုနှီးထုတ်လိုက်တယ်လို့ငွေတွေယော့သွားပါလိမ့်မယ်ငွေကိုအစိုးမြင်နေသမျှငွေကပူရှားသွားတာကြုံရမှာပဲပေါ့ငွေရှိတဲ့အပေါ်မှာမနာလိုစိစိတ်ပြက်တာတွေစိုးရိမ်တာတွေကြောက်တာတွေခါစားနေရတာတွေလည်းငွေတွေပူရမှာမဟုတ်ပါဘူးညို့အားနေရမှာကတူရတူရကိုဆွေးညင်တဲ့သဘောအတိုင်းပါပဲငွေမလုံလောက်လို့စိတ်ပြည့်စိတ်ညစ်နေရင်တိထဲစိတ်ညစ်ရတဲ့အချင်းတွေဆိုက်ရောက်သွားမှာဖြစ်ပါတယ်စိုးရိမ်တော့ကရောက်နေရင်လဲပိုစိုးရိမ်သွားရမှာတေးချပါတယ်ဘလို့ပဲအခက်အခဲရှိနေပါစေလက်ရှိအချင်းတွေကိုလစ်လူရှုပြီးကြီးစုတရားကိုသာဆင်ခြင်အောင်းမေးလိုက်ပါအခုလိုကျေးဇူးတည်တဲ့စိတ်ဖြစ်နေရင်မကောင်းမြင်တဲ့စိတ်ညစ်စိတ်ဆူတာတွေတစ်ချိန်တည်းမှာဖြစ်တော့မှာမဟုတ်ပါဘူး။တတိကမှာစိတ်ဆိုတာတစိတ်တည်းဖြစ်တဲ့သဘောရှိပါတယ်။ငွေကိုကျေးဇူးတင်တဲ့စိတ်ဟာအပြည့်သဘောဆောင်တဲ့စိတ်ကိုအဝင်မခံပဲဖယ်ထုတ်ပြလိုက်မှာပဲဖြစ်ပါတယ်။ဒါနဲ့အမျှငွေတွေရလာဖို့လက်ရက်ခေါ်လိုက်တာပဲပေါ့။ကိုရထားတဲ့ငွေအတွေ့ဂျေဆုတင်တတ်ဖို့နဲ့ဆက်ရဖို့ဂျေဆုတင်တတ်တဲ့အချစ်ကိုမွေးပါဒီလိုကိုလိုချင်တဲ့ငွေအတွေ့ဂျေဆုတရားနဲ့မော်တကူကိုမတုံးခင်ငွေလန်းဖွတ်တဲ့သူမဟုတ်ငွေချမ်းသာမှုရလာမယ့်နီလာကိုအရင်ဆုံးနားလည်ဖို့လိုပါတယ်ကိုချမ်းသာမှုနဲ့ငွေတွေတိုးပွားနေတာကိုဂျေဆုမသိဘူးဆိုရင်တော့နောက်ထပ်ငွေတွေပုံတိုက်အော်တိုက်ဝင်လာမှာကိုပိတ်ပင်သားစီလိုက်ရာရောက်มาပါပဲဝင်ငွေလန်းတွေကအများကြီးပဲရှိတယ်လေမမျော်လင့်ပဲချက်လက်မှတ်နဲ့ပို့လိုက်တာလက်ခတိုးလိုက်တာထီပေါက်တာအခွန်ငွေပြန်အားတာတရရောက်ကမွေးနေ့လက်ဆောက်ပေးတာကိုစွားဆောက်ရည်အတွက်စူးချခါရတာမိတ်ဆွေတွေကမနဲ့စာညစာကြွရတွေဟာဝင်မကုံပဲရတဲ့အတွက်ကို့အတွက်ငွေတွေပို့ဝင်တယ်လို့ပဲမှတ်ရမှာဖြစ်ပါတယ်ဒီအတွဲကိုကကျေးဇူးတင်ရမှာပါပဲပေါ့ကိုကပစ္စည်းတစ်ခုဝယ်ရမှာအရေးကြပေးခိုင်းတာအခမဲ့ဓမ္မမဟုတ်တတဆင်းနဲ့ငါးရတွေကလည်းဝေပူဝေတာဖြစ်လို့ကျေးဇူးတင်စေရပါကိုကိုအတူနဲ့နဲ့ဓမ္မမဟုတ်အတူမဲ့ခြေရတွေအတွက်လည်းကျေးဇူးရှိလာပါတယ်ဒီငွေတွေဟာကိုကမကုံပဲစုမိဆောင်မိမှာဖြစ်တာပဲမဟုတ်လားဒီအဖြစ်မျိုးတွေအတိတ်မှာရှိခဲ့တယ်ဆိုရင်တော့ပြသွေးပြီးကြီးစုတင်ရမှာပါဒီလိုဖြစ်ခဲ့တာတွေဟာကိုကဆွဲဆောက်ခဲ့တာဖြစ်နိုင်တယ်လို့တဖက်လူရဲ့စေတနာမေတ္တာတွေကြောင့်လို့လည်းပြောနိုင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ဘဝတစ်လျှောက်လုံးမှာကြီးစုမမေ့တာတွေကတစ်ချိန်လုံးမော့အစွမ်းနဲ့ငွေကိုဆွင့်ညင်တာပဲဖြစ်ပါတယ်များတော့အားဖြင့်လူတွေကဒါကိုကံကောင်းတယ်လို့ခေါ်ကြပါတယ်ဒါပေမဲ့ဒါဟာကံနဲ့မဆိုင်ပါဘူးစัจจဝလာရဲ့ဏိယမလို့မှတ်လိုက်ပါငွေတွေထရတာတန်ကြီးရှိတဲ့ပစ္စည်းတွေရတာဟာကိုယ့်ရဲ့ဂျေစုတည်တမှုကြောက်ပါပဲဒီလိုတိလိုက်တဲ့အတွက်လဲကိုကပူဝါတာအာရဖြစ်သွားရပြီးဒီထက်ပူပူပြီးငွေအမြောက်များရဖို့တန်လိုက်တာနဲ့ဆွေးညင်ရရောက်ပါတယ်။ကျမအတွေ့အကြုံအရလိုခဲ့တဲ့နှစ်အတော်ကြာကအမေရိကန်ပြည်ထောင်စုကိုခရီးဆောင်တက်တာနှလုံးနဲ့ရောက်သွားပြီးပရိဘောကဘာမှမရှိတဲ့အခန်းတစ်ခန်းမှာနေခဲ့ရပါတယ်။ကွန်ပျူတာကိုပေါင်ပေါ်တင်ပြီးနှိပ်ရတယ်။ကားမရှိတော့လမ်းလျှောက်သွားရတယ်။ဒါပေမဲ့ကျမအရာရာတိုင်းကိုကျေးဇူးတင်မိပါတယ်။အမေရိကန်ကိုရောက်ခဲ့ရတဲ့အတွက်ကျေးဇူးတင်တယ်။
အလောက်ရတဲ့အတွက်လဲကျေးဇူးတင်တယ်။ပကလေးချဒါလေးလဲခရင်လေးချောင်းဇွန်လေးချောင်းတာရှိတဲ့အခန်းလုံးမှာနေရတဲ့အတွက်လဲကျေးဇူးတင်တယ်။နေရာတော်တော်များများလှရှောက်သွားရတာကိုလဲကျေးဇူးတင်တယ်။နေတဲ့လမ်းမျက်နှာချင်းဆိုင်မှာแท็กซี่เกย์เลยရှိနေတာကိုလေကျေးဇူးတင်တယ်ဒီနောက်တော့မယုံနိုင်စရာတွေဖြစ်လာတော့တာပါပဲကျွန်မအတိတ်တယောက်ကကားတစ်စီးနဲ့ဒရိုင်ဘာတစ်ယောက်ကိုလက်အနည်းငယ်သုံးဖို့ပေးထားတယ်ကွန်ပျူတာအပြင်လိုအပ်တဲ့အဲ့အသုံးဆောင်ပစ္စည်းတွေရလာတယ်ပြီးတော့ကိုပိုက်ကားနဲ့ဒရိုင်ဘာပါမမျော်လင့်ပဲရှိလာပြရောကျေးဇူးတွေအထထတင်ရတော့တာပါပဲပေါ့ဒါဟာမော်အစွာဘလောက်ထဲ့တယ်ဆိုတာတိတိကျကျမမှန်ကန်ကန်ပြတ်လိုက်တာလို့ဆိုရမှာပါပဲဒီနေ့မော်ကျစ်စင်ကတော့ကိုလိုချင်တဲ့ငွေရဖို့လှောက်ဆောင်ရမှာဖြစ်ပါတယ်လက်တွေ့ကြကြံတဲ့လူအတော်တော်များများကတော့အော့အော်လောက်တဲ့ရက်လာတွေကြုံတွေ့နေရတာတွေ့ရပါတယ်အခုပြောပြတဲ့ကျစ်စင်အဆုံးမှာစัจကြဝဠာဂျေစုဘန်ကချက်လက်မှတ်ကိုပေးထားပါတယ်။အဲ့ဒီချက်လက်မှတ်ပေါ်မှာဒီနေ့နေ့ဆွဲကိုယ့်နာမည်နဲ့လိုချင်တဲ့ငွေပမာဏကိုရွေးသွင်းလိုက်ဖို့ပါပဲ။လုပ်ငန်းစဉ်အရာဒီချက်လက်မှတ်ကိုမိတ်သူတွေပွားလိုက်ပါ။ချက်လက်မှတ်တွေတပုံကြီးလိုချင်နေရော www.thesecret.tv magic check ကိုဆက်သွယ်ပါပထမဆုံးမော်ချက်လက်မှတ်မှာငွေထောင်ကနာတောင်းကနာလောက်ပဲရေးပြီးစမ်းကြည့်လိုက်ပါအဲ့ဒီငွေရပြီဆိုမှနောက်ချက်လက်မှတ်တွေမှာငွေများများတိုးပြီးတောင်းလိုက်ပါတကယ်ရုံစားအားထားလောက်တဲ့ငွေတွေကိုရပြီဆိုရင်ပျော်သွားရမှာပါပဲမော်ချက်လက်မှတ်ကိုအဖြစ်အဆုံဖြစ်ပြီးပြီဆိုတာနဲ့လက်ထဲမှာဂိုင်းပြီးကိုတကယ်ငွေတွေရပြီလို့တွေးကြည့်လိုက်ပါအဲ့ဒီငွေတွေနဲ့ကိုလိုချင်တဲ့ပစ္စည်းတွေဝင်နေတဲ့ပုံရိပ်တွေကိုလည်းအာယုံမြင်ဖမ်းကြည့်ပြီးရင်ခုန်စွာနဲ့ကျေးဇူးတင်ထားလိုက်ပါဖနက်တရားကွန်ပျူတာတစ်လုံးမွေရအသေးစသည်ဖြင့်စတိုးဆိုင်ကိုကိုယ်တိုင်တွားဝယ်တဲ့ပုံပေါ့အွန်လိုင်းကဝယ်တယ်ဆိုရင်အိတ်တရရောက်လာပို့တာကိုမြင်အောင်ဖို့ပါပဲဒီလိုနဲ့နိုင်ငံခြားခီးသွားတဲ့အထိစိတ်ကူထဲရှိသလိုပုံဖော်ပြီးပျော်ရွှင်ဝမ်းသာကျေးဇူးတွေတင်နေလိုက်ပါဒီနောက်ဒီချက်လက်မကိုကိုနဲ့ဆောင်ထားပါဒါမှမဟုတ်မြင်တာတဲ့နေရာမှာထားပြီးနှစ်ကြိမ်သုံးကြိမ်လောက်အာယုံပြုတ်ကြည့်ပါတက်နိုင်ရင်ဒီထက်မကကြည့်နိုင်ပါတယ်ဒီနေ့အဖို့ပြီးတဲ့နောက်တစ်လျော်ရနေရာမှာထားပြီးနေ့စဉ်ကြည့်ပေးပါဦးရေချိုးခမ်းမှာမှာပဲကက်ကရေခဲတက်တာပေါ်မှာပဲကက်ကအဲ့ရအောင်မှာမော်ကြောက်ခင်းနေပဲဖိထားထားကားထဲမှာပစာအိတ်ထဲမှာကွန်ပျူတာနောက်ကျောမှာစိုက်တလူထားရကကြည်လိုက်ရင်ကိုတောင်းတဲ့ငွေတွေရလာပြီးကျေးဇူးတင်နေဖို့ပဲဖြစ်ပါတယ်ချက်လက်မှတ်ထဲမှာငွေတောင်းတဲ့လောက်ငွေတွေရလာတာနဲ့နောက်တစ်ဆောင်အစ်စ်ထက်ရေးပါဒီချစ်စီကိုကိုရုပ်ရုပ်ကြည့်ကြည့်နဲ့လောက်တလောက်ငွေတွေထပ်ရလာပါလိမ့်မယ်ဒီသဘောကိုမြင်မာတဲ့အနေနဲ့ဓာတ်ရိုက်ဓာတ်ဆင်တာလို့ပြောရလိမ့်မလားများတော့အဖြစ်ထောင်တာတောက်တာငွေစကူတွေအပေါ်မှာအင်ကွက်ချပြီးဆောင်းထားကြတာဒိဋ္ဌိအင်းတွေလက်ခေါ်တာမျိုးတွေလောက်ကြတာနဲ့တူပါတယ်မော်ချစ်စင်နဘာဆက်ခွန်မော်ချက်လက်မတေမော်ချစ်စင်အမတ်တပါအစီစဉ်၃စစ်ကိုလောက်ဆောင်ပါနေမော်ချက်လက်မမှာနာမည်နှိဆွဲလူတဲ့ငွေကိုဖြည့်ဆွဲရသောချက်လက်မကိုလက်အစုံနဲ့ကင်ပြီးချက်လက်မမှာရငွေများဖြင့်ပျက်စီများကိုဝယ်နေပုံကိုစိတ်ကူကြည့်ရန်ပျော်ရွှင်ဝမ်းသာပြီးကျေးဇူးတင်ရာလေမော်ချက်လက်မကိုဆောင်ထားပြီးနှစ်ကြိမ်သုံးကြိမ်ကြည့်ပြီးရလာမယ့်အတွက်ကျေးဇူးစကားဆိုရာငါဒီနေ့တနေ့တာအစုံတွေမော်ချက်လက်မကိုအလွယ်တကူမြင်နိုင်မယ့်နေရာမှာကပ်ပြီးငွေများရလာပုံသုံးဆွဲပုံတွေကိုအာယုံမြင်ပုံဖော်ကြည့်ရန်ငွေတကယ်ရလာပြီးနောက်ချက်လက်မအစ်စ်ပေါ်တွင်လူသည်ငွေကိုထက်ရေးရာအစစ်နှစ်မှလေးကိုထပ်လုပ်ရန်6ညာအဲ့ရပေါ်တွင်မော်ကြောက်ခဲကိုဂိုက်ပြီးဒီနေ့ကြုံတွေ့ခဲ့ရတဲ့အကောင်းဆုံးဖြစ်ရတဲ့အတွက်ကျေးဇူးတင်ပါတယ်ဆိုတဲ့မော်ကာထာကို3ချိန်ရွတ်ဆိုပါ